အိယာတာရောချက်ဖာကြီးတို့နံပေးပြီလဲစင်ပြီးလောက်ရရှိတယ်မောင်ညောင်ဖုန်နံငယ်ကြီးညကကျန်တဲ့တမညာကလေးမိဘဘောတင်ပြန်နှွေးပြီးအချင်းမှုလူလုံးနေနဲ့ဟရမင်းတော်တော်ပြင်းနေခွေကြီးလဲဝင်းမြင့်ကြီးကြီးတွေဖြစ်กว่าလောက်စမစော်ဘူးလို့လဲဒွန်းနေတဲ့နဲ့ချင်းကိုဖြစ်ကျော်တက်တလောက်လေးအော်ပြီးဆိုမဲ့ထွေးညိုတေးဆိုဆောက်ရမိုက်တဲ့ဖေဖို့ဘောကတော်ကြီးလို့ပဲရုံးနဲ့တန်နဲ့မနေတဲ့ပုတ်ကွက်ကျုပ်ပိနာကတော်ကြီးဆိုစဲအဲ့လောက်ကြီးပြောပါနဲ့ဗျာဆိုပိုင်နဲ့ဘဲကြီးတော့ကျုပ်မပါရင်ဘဲမကြည့်ဘူးဗျာတကြံပွဲလိုဟဲပြီးပြောဦးချင်းရင်ချင်းလေးကြီးတို့နဲ့စိန်နကန်းနဲ့ဘဲကြီးတော့ကြွားလုံးဆုံးလေးပြေးဖို့ပြင်တာဟိုတော်ကြီးကဆဲပြီးအော်နာရီတို့လိုမျိုးပြောင်းတာစိတ်တော်သူရဲ့မာမဒီကောင်းလေးတန်းနဲ့ခွာဝါဒီကြီးတွေမှာရှာမရချူးမဆုံးရတဲ့နေရာများဒါတော့တော်ရင်ကြီးလာပြာတို့တို့ရောမှာလေးထမထဒီကြီးတွေနဲ့ကွာချာဆရာရဲ့နေ့ရက်လေးမှာတင်းစုပြောမျိုးတေးဆက်လာတာဟိုးညောင်မဲ့ပင်ပြင်းထက်ကိုကြီးလေဇာမှာကျင်းငတ်တာကဟိုမပြင်းပင်မလို့တဲ့ထွန်ရင်းငင်းပေးတော့ကနာအိမ်မင်းရောက်လို့လုံးမပြီးရင်မင်းမေစုမမတွေ့ရစေရပါငါတို့ရဲ့လေရမြာတမျိုးတခေါ်ကြီးပါအလုံးလုံးရင်မင်းဆိုရဲကတော်တော်ကြီးရမြင်အောင်လေးတဲ့မင်းအဖိုးကစောပလော်ပြီးမှအဲ့ချင်းကြရင်ငါကမင်းကိုပျော်ပျော်ကြည့်ဟာဆုံးတဲ့ချက်ပြန်စားကြမယ်အလုံးသိမ်းပြီးထွန်နာကျော်ကြီးကလုံးမပြင်းတဲ့ထမင်းကိုတော့လော်စားဆုံးရင်းနေပါလေမတော်ဘူးလက်နဲ့ဆွဲမှယောလာအားစေးလူမှုရဲပါဘူးကျော်တို့ကတော့မင်းကခွန်အားပေါပြားကိုဘုံမတန်ပြီးလဲတဲ့စိတ်ကပြာရနေကြမင်းကတော့လဲတောင်တဲမှာသုံးလုံးလဲပြီးတာရနေလိုက်တောင်ရက်ကိုကြည့်လိုက်စမ်းမှတိမ်ရင်များနဲ့အာကာရီမိုက်နှုတ်မြရင်တုတ်ကန်ပြီးတော့တဲတော့တက်ပြီးငါလာပေးရိုက်ငါတို့တို့လူမျိုးတောင်တာစိတ်တော်သူရဲ့မာမဒီကောင်းလေးတန်းနဲ့ပါဝါလူကြီးတွေမှာရှာမရชูมซ้องอยู่ในเลยามาตาตอดอยู่ในลาติยาโตโตยอมมาในคําตาหูจีดิเนี่ยว่าตาสายยิงงาเราพะพี่คาลีตองมาเผ่าเม็งก็เลยนุ่มนี่เนี่ยกว่าคลาลีกองตอกมิซากุริโซลาไม่ดีพะต้วยตองเปี่ยวดิเอซิกะสอยแย่ไม้เดควาลีตองตอกอีณีทั่วมาณีเวเนดิยาเด้มาเวตวาเดซาเดยอกะบุมจ้องไหนมาบุสเตย์โฮมยามาน้ําเลยป้ามเลยนุ่มริมาปูปันจาเดบัวริโกรอน้ํามาจาเดณีลงมาณีซายาเดงาโตดูเยบัวคาเดနာရီတို့လိုမျိုးပြောင်းတာစိတ်တော်သူရဲ့မာမဒီကောင်းလေးတန်းနဲ့ကွာဝါဒီကြီးတွေမှာရှာမရချူးမဆုံးရတဲ့နေရာများဒါတော့တော်ရင်ကြီးတရားတို့တို့ရောမှာလေးထမထားဒီကြီးတွေနဲ့ကွာချာ